လေးပြောကြည့်အဖေအေးနေမထူးခိုင်းဘူးငင်းငင်းလေးနေနော်ဆိုမထူးခြင်းနဲ့မထူးရဘူးအဲ့ထူးလိုက်ခဲ့တဲ့ကအရသာပြတ်သွားပြီမထူးနဲ့ငင်းငင်းလေးအဖေသမီးလေးသမီးချစ်တဲ့သူနောက်ကိုလိုက်သွားတော့မှာမို့လို့အဖေရဲ့ရင်ကိုအဖေရဲ့အိမ်လေးကနေထွက်သွားခဲ့ပြီပါတော့နော်ဟာလာသွားစို့นี่ไอ้เหล่าจีลงมาတော့ဘလို့လို့ပြောငိုရတော့มาတော့ပြောကြည့်အဖေသမီးလေးသမီးချစ်တဲ့သူနောက်ကိုလိုက်သွားတော့မှာဟုတ်လားဖေသမီးလေးသမီးချစ်တဲ့သူနောက်ကိုလိုက်သွားတော့မှာမို့လို့ဖေရဲ့ရင်ကိုဖေရဲ့အိမ်လေးကနေထွက်သွားခဲ့ပြီပါနော်မိဘဆိုသမီးကညာအရွယ်ရောက်လာခါမလင်းစင်နေတဲ့သမီးမကောင်းမြတ်တာကောင်းရညွန်လက်အတက်တင်စီပြေးဝင်နေရင်ထိညာချင်းလင်ဝငါအိဖခင်မေတို့တာခမရကျဲတယ်လို့ပြောအောက်ကပြုံးစီဖြစ်နေတာနော်ဟုတ်တယ်ကိုချစ်စံအဲ့ဒါခမရပြောမယ်အနုပညာမှာပါလို့ဟုတ်ပြီနော်ကိုချစ်စံအဲ့ဒီစကားပဲပြန်ပြောကျုပ်အနုပညာနဲ့ပံပိုးကြည့်မယ်ဂီတတန်နဲ့ပံပိုးကြည့်မယ်ခမရမျက်ရည်မဝဲနဲ့အဝယ်လောင်းမလားစကြည့်ဒီမှာလေးပြန်စလို့နော်အဖေသမီးလေးသမီးချစ်တဲ့သူနောက်ကိုလိုက်သွားတော့မှာမို့လို့အဖေရဲ့ရင်ကိုအဖေရဲ့အိမ်ကနေထပ်သွားခွင့်ပြုပါနော်သမီးမိဘအိမ်မှာမှကြီးမားတဲ့ရှင်နဲ့မေတ္တာပေးရသမီးကညာအရွယ်ရောက်အခါမလဲစေနဲ့နောက်မကောင်းမေတ္တာကောင်းရညွန်လက်အတက်တည်စီပြုဝင်နေချင်းညာချင်းရေဟုတ်လားဖခင်မေတ္တာဆိုရင်မိဘဝတရားမှာကြည်ယူမယ်ကြည်ယူဝိတ္တုပါသမီးရေပါပဲဖြစ်ဖြစ်အချင်းချင်းအတောင်ဆုံကြတော့မိဘရဲ့ရင်ဝင်ကိုဇုံကံပြီးထွက်သွားကြမယ်ဆိုဒီရောမေရောအကုန်လုံးသိနေတာပဲသမီးဒါပေမဲ့သားသမီးတွေပေါ်မှာထားတဲ့မိဘမေတ္တာတည့်ရင်းစားလေးတော့ကြော်ဘူးလို့လားတည့်ရင်းစားလေးတော့နည်းခဲ့ဘူးလို့လားသမီးအဲ့ဒါမာရုံမေးခေါ်ရည်ရင်လေးအပသမီးရဲ့ပုံမှာထားတယ်ဘယ်သူမှရှင်လို့မရတယ်မိဘရဲ့မေတ္တာဟာသမီးမိဘရဲ့မေတ္တာ